ိတ်စီစဉ်တတိယပိုင်းကကြိုဆိုပါရဲရပ်ဖက်ဖွဲ့စည်းရာဒီမိုကရေစီပြောင်းလဲအတွက်အထောက်အကူပြုရလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးနေရဖြစ်ပါတယ်အဲ့တော့ဒုတိယပိုင်းမှာတော့ဆရာပြောသွားတဲ့ဟာတွေရှိတယ် NLD ကရပ်ဖက်လူဖွဲ့စည်းရာနဲ့ကင်းကင်းရှင်းရှင်းနေဖို့ဒါလည်းပါတီလုပ်ငန်းအတွက်ရောထွေးမှဆင်းနေဖို့ဆိုတဲ့နေရာမှာပါတီရဲ့ဒီစည်းရုံးရေးလုပ်ငန်းတွေမှာကျွန်တော်ဒီတခြားဒီရှုပ်ထွေးမှုမဖြစ်အောင်လို့ဒီသဘောရဲ့ဟိုလုံးဝကင်းရှင်းဖို့အသေးချာနေဖို့ဒီသဘောမျိုးမဟုတ်ဘူးပါတီထဲမှာကိုယ်ပါတီအတွက်လုပ်တဲ့ဆရာတကယ်တော့အဲ့တော့မေးခွန်းမေးစရာကဲတော့မကင်းရှင်းတော့ဘာဖြစ်မှာစာနိုင်ငံရေးပါတီတကူရဲ့အမာလဲသူ့ရဲ့စီမင်းစည်းကမ်းရှိတယ်သူ့မူပေါင်းတွေရှိတယ်အပြင်ကပြဿနာတွေအပြင်ကဒီရှုပ်ထွေးမှုတွေကိုဝင်လာလို့ရှိရင်ကျွန်တော်တို့စီယုံရေးအတွက်ခက်ခဲတယ်ကျွန်တော်ပါတီတိဆောက်ရေးအတွက်ခက်ခဲတယ်အဲကျွန်တော်လက်တွေ့တွေပဲဒါတွေကျွန်တော်ဆရာဆိုကျွန်တော်ခဏလေးဒီ CS ကိုအတန်းကိုမေးလိုက်အောင်မအခုသဘောတူလားဒီလိုတော့မမြင်ဘူးကျွန်တော်တို့အမြင်ပါတော့ဘာလို့ဆိုတော့ဆိုတော့ပြောသလိုပဲဒီရက်ဖက်အဖွဲ့စည်းဆိုတဲ့ဒီသူ့ရဲ့ယက်တီချက်သဘောထားကိုကတနိုင်သမျှပြည်သူလူထုတွေရဲ့ဒီဟိုသူတို့လှုပ်ချင်တဲ့ဟာပေါ့အဲညူတစ်ခုခုသွားလှုပ်တာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ရှုပ်ထွေးမှုတွေဖြစ်မယ်လို့တော့ကျွန်တော်အနေနဲ့တော့မထင်ဘူးသို့တော့ကျွန်တော်နားလည်ယူတာကတော့ဆရာပြောချင်တာကတော့ပါတီတွင်းမှာတော့ပါတီဝင်တရရောက်ကဖြစ်စီရက်ဖက်အဖွဲ့စည်းတွေနဲ့တခြားမှလည်းသွားပြီးမှဒီတာဝန်ယူတာဝန်ခံနေမယ်ဆိုတာမျိုးပေါ့နော်အဲ့တော့ရှုပ်ထွေးမှုတွေကိုသူတို့ရှောင်ကျင်တယ်လို့ကျွန်တော်နားလည်တယ်သို့တော့အဲ့ထက်ပိုတဲ့ဟာတွေလည်းရှိတော့ရှိနေတာကတော့ကျွန်တော်အမြင်ပြောတာကတော့ဒီလိုစာထုတ်လိုက်တဲ့အခါကျတော့အတိပဲပါလဲဆိုတော့ဒီမပတ်သက်နဲ့ဆိုတဲ့အတိပဲမျိုးသွားဖြစ်တာပေါ့ဘာပတ်သက်နဲ့ဆိုတဲ့ခါကျတော့တင်းရုံးတွေကတော့နားလည်မှုဟိုလွဲစရာအကြောင်းဖြစ်လာတာပေါ့ဆရာမအမြင်ကျမလည်းအဲ့ဒီလိုပဲမြင်ပါတယ်ဥမာနိုင်ငံရေးပါတီပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းမဆိုသူ့ဘာသူကိုပိုင်စီမင်းစည်းကမ်းတွေရှိတယ်သူ့အဖွဲ့မှာဝင်တဲ့သူတွေကသူချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုအရင်ဆုံးလေ့လာပြီးတော့မှသဘောကျရင်ဝင်သဘောမကျရင်ဝင်တယ်ပေါ့ဒါပေမဲ့နိုင်ငံရေးပါတီဆိုတော့ပို့ပြီးတော့တင်းကျပ်တဲ့စီမင်းစည်းကမ်းတွေရှိရမှာပဲဒါကိုကျမတို့ဟိုပြောစရာမလိုဘူးတခါတည်းမှာဘာမှမလုပ်တာကောင်းတယ်ထားလုတ်လိုက်တော့မှပိုဆိုးသွားတဲ့ကိစ္စတွေအများကြီးဖြစ်တယ်ဆိုတာခုနစာထုတ်တဲ့ကိစ္စတွေအပါအဝင်ဖြစ်ပါတယ်နောက်တစ်ခုရှိတာကဒီ NLD ပါတီမှာလည်းရက်ဖက်ဖွဲ့စည်းမှာလုပ်နေတဲ့သူတွေအများကြီးပါပါတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့အရင်ကတည်းကဒီ NLD ပါတီမှာပါခဲ့တဲ့လူတွေကပြုပြင်ပြောင်းလဲရေးလှုပ်ချင်တဲ့သူတွေတကယ်တမ်းပြည့်ရဲ့အပြောင်းလဲကိုလှုပ်ချင်တဲ့သူတွေဖြစ်တဲ့အတွက်အဲ့ဒီမှာလည်းကျမတို့ကနည်းနည်းပါတီအနေနဲ့လည်းအဲ့ဒါကိုသူတို့ရှုပ်ထွေးမှုဖြစ်နေရလို့ထင်ပါတယ်တကယ်တော့ရက်ဖက်ဖွဲ့စည်းမှာပဲလှုပ်လို့နိုင်ငံရေးမှာပဲလှုပ်လို့တကယ်ကောင်းတဲ့အကျိုးနဲ့လုပ်မယ်ဆိုရင်တော့ပူးပေါင်းဆောင်ရွက်ဖို့ကတိတ်ပြီးတော့စိုးရိမ်နေစရာမလိုဘူးလို့ကျွန်မစာထုတ်စရာမလိုဘူးပေါ့ဟုတ်ကဲ့စိုးရိမ်စရာမလိုဘူးကိုယ့်ရဲ့ပါတီစည်းမျဉ်းစည်းကမ်းနဲ့မကန့်ညီဘူးဆိုရင်ကိုယ့်ဘက်ကိုပါတီတွင်းအရေးယူမှုကိုယ့်ဘက်ကိုတည်တည်တနတ်လုပ်ဖို့လိုတယ်ဒါပေမဲ့အများကိုထုတ်ပြပြီးတော့ကိုယ့်ရဲ့အထုပ်ကိုဖြည့်ပြတာမျိုးကြတော့ပို့ပြီးတော့ကောင်းကျိုးတဲ့စိုးကျိုးတွေများစေချင်တယ်လို့မြင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဟိုတော်တူနော် issue နှစ်ခုပါနော်အဲ့တော့မှဖြည့်ဆက်ပြောစရာရှိလားပြဿနာစာထုတ်တာဒီ CSO တွေနဲ့ဆက်ဆံရေးပေါ်မှာအာခုနပြောလို့အရှုပ်ထွေးဖြစ်လာမှာစိတ်ပူလို့ပါတီအနေနဲ့စာထုတ်တယ်ဆိုတော့ဟိုကျွန်တော်တို့2015ခုနှစ်ဒီចောင်းသားလှုပ်ရှားမှုတွေចောင်းသားတပိတ်တွေပေါ်ပေါက်လာခဲ့ပြီးနောက်ပိုင်းမှာလည်းအာဒီပညာရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုများကိုပါတီဝင်များအနေပါဝင်ဆောင်ရွက်ခြင်းမပြုရဆိုတဲ့သဘောမျိုးတွေစာထုတ်ထားရှိအဲ့ချိန်ကာလပြဿနာအထိတ်ဆုံးရောက်နေတာចောင်းသားအရေးပဲအခုလည်းမကြခင်မှာចောင်းသားတွေကဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့မပြောနိုင်ဘူးဘာလို့လဲဆိုတော့ဟိုចောင်းသားကြီးចောင်းထုတ်ခံရတာကြီးအများကြီးရှိလာတယ်လေ90လောက်ထုတ်ခံရတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာចောင်းသားတို့ကမတည်နှက်ချက်နဲ့လှုပ်ရှားမှုတွေလှုပ်လာမယ်ခုနသူတို့ပြောတဲ့ budget တောင်းဆိုမှုတွေလှုပ်လာမယ်ဒီမိုကရေစီပညာရေးတောင်းဆိုချက်17ချက်ကိုပြန်လည်တောင်းဆိုလာမယ်ဆိုရင်ရောခုနပြောတဲ့စာထုတ်ထားပြီးသားဖြစ်တဲ့အတွက်ဒီပါတီဝင်တွေကចောင်းသားတွေကိုမဝင်ရင်ရဘူးလားဆိုတဲ့သဘောမျိုးတက်ရောက်နေအခုကျွန်တော်အဲ့ဒါကတော့မဖြစ်သင့်ဘူးလို့မြင်ပါတယ်เนาะဟုတ်ကဲ့ပါအဲ့တော့ CSO တော့ရောက်ခဲ့အတန်လဲဆရာကြားပြီးပြီဆိုတော့ညာနည်းနည်းတော့မြင်ပြပါဦးတနေ့တော့ဟိုနည်းယူဆအဘာပေါ့လေစိုးရင်စိတ်ကြီးတယ်လို့ကျွန်တော်ထင်တယ်ဒီကိစ္စကလေကျွန်တော်တို့စာထုတ်တဲ့ကိစ္စက NLD ပါတီကနိုင်ငံမှာတာဝန်ယူပြီးတဲ့နောက်ပိုင်းမှာထုတ်တဲ့ကိစ္စပါတာဝန်ယူပြီးတဲ့အခါမှာတော့တာဝန်ပိုကြီးတာတာဝန်ပိုကြီးတဲ့အခါကျတော့ဒီလိုရှုပ်ထွေးမှုတွေမဖြစ်အောင်လို့လုပ်တဲ့သဘောပါပဲဒါဆိုအားလုံးသိတဲ့အတိုင်းပဲနိုင်ငံမှာမကျေနပ်မှုတွေရှိတာတွေရှိတယ်အခြားဒီတွန်းကမှုတွေလည်းရှိတာပေါ့အဲ့ဒါတွေကြုံရတဲ့ခါကျတော့ကျွန်တော်တို့ပါတီထဲမှာဒီဓာမျိုးဒီပြောကတွေပေါ့မုံမနိုင်အောင်ပေါ့ကျွန်တော်လုပ်တဲ့သဘောဆိုဆရာဒီ NLD ပါတီကလေဒီအလုံသမားအကြောင်းသားဒါအားလုံးကိုစားပြုထားတဲ့ပါတီပေါ့အဲ့ဒါပြူပါဗျအဲ့ဒါမဟာပြူပါဗျအားလုံးနဲ့ကျွန်တော်ပူးပေါင်းမယ်အားလုံးနဲ့ကျွန်တော်လေးလေးစားစားနဲ့တန်းတူဆက်ဆံမယ်သို့တော်လည်းပဲတချို့ဒီနေပြူပါကိစ္စတွေမှာကျတော့ကျွန်တော်ဒါကိုစီစစ်ရတာတွေရှိတယ်အားလုံးပေါင်းမယ်ဆိုပြီးတော့ကျွန်တော်အားလုံးလာပါဆိုလုပ်လို့မရဘူးဒီအရတော့ခင်ဗျားတို့အတွေ့အကြုံတွေအများကြီးရှိနေမယ်ကျွန်တော်ထင်တယ်လေဒါကိုတော့နားလည်ပေးလိမ့်မယ်လို့ထင်တယ်တပဲပဲပါတီပဲဖြစ်ဖြစ်ပါပဲဒီလိုပါပဲကျင့်သုံးတာပါပဲဆိုပြီးရမှလည်းကျင့်သုံးတာပဲအမေရိကန်မှလည်းကျင့်သုံးတာပဲတရုတ်ပြည်မှလည်းကျင့်သုံးတာပဲနိုင်ငံရေးပါတီတခုဟုတ်ပြီ
ဆရာဟိုမဟာပြူဟာလမ်းစဉ်ရတော့ဟိုအားလုံးပါဝင်နေအားလုံးနဲ့ပူးပေါင်းဆောင်ရမယ်ဆိုရင်နီပရီရဲ့လမ်းစဉ်မှာကျတော့ခရိုဒီနဲ့ပဲရွေးပြီးပေါင်းနေတယ်လို့ကျွန်တော်စိတ်ထဲမှာတမျိုးထောက်ဘူးအဲ့ဒီဟာခရိုဒီနဲ့ပေါင်းတာကမမမကြားသေးပါဘူးမမကြားသေးပါဘူးရေတော့မမမကြားသေးပါဘူးဟုတ်လားခရိုဒီတွေကိုအဲခရိုနီလို့တောင်မှမကော်ပါဘူးတခြားကော်ရီးတိုက်ကော်တိုက်ကော်ကော်ရီးပါပဲဟုတ်လားဘယ်ဟာပဲဖြစ်ဖြစ်လေကျွန်တော်တရားဟိုတရားစီတော့ကျွန်တော်တွက်လို့တော့မရဘူးအပြောင်းလဲတစ်ခုလောက်ကြပြီဆိုလို့ရှိရတော့ပြောင်းလဲဖို့လိုအပ်တဲ့နေရာမှာတော့ပြောင်းလဲကြရလိမ့်မယ်တော့တရုတ်ပြည်တဲ့ဒီလိုပါပဲကျွန်တော်ရောက်နေတာပဲဟုတ်လားဘလောက်ပဲကွန်မြူနတီဘာညာဖြစ်မယ်လို့ချမ်းသာတဲ့ဟာချမ်းသာလို့ရှိရင်မင်္ဂလာရှိတယ်လို့ပြောတဲ့အဆင့်နေတော့ရောက်လာတာပဲကိုအခြေအချိန်နဲ့အညီပြောင်းလဲနိုင်တယ်ပြောင်းလဲနိုင်တယ်ဆိုတော့တိုက်ခတ်ဘွားနဲ့ဆိုးဘွားနဲ့လည်းတူချင်မှတူတယ်တူချင်မှတူမယ်ဒါလည်းသဘာဝကျတယ်အဲ့ဒါကိုမတူလို့ဆိုလို့ရှိရင်တော့ခင်ဗျားတို့တမောင်းပါပြည့်စီနေပြီအပြည့်ချင်လို့မပြောဘူးမတူဘူးတော့ရှိတော့မတူဘူးတင်လို့ရှိရင်တော့တခုတော့လွဲနေပြီအဲ့ဒါဆိုကျွန်မလည်းဆွေးနွေးနေခြင်းတယ်ကျွန်တော်တို့နိုင်ငံရဲ့အဓိကအခုဖြစ်နေတဲ့ပြဿနာပေါ့နော်အစိုးရပဲဖြစ်ဖြစ်နိုင်ငံရေးပါတီပဲဖြစ်ဖြစ်ဘယ်အစိုးရမဆိုပါအရှေ့က USDP ဆိုရပဲဖြစ်ဖြစ်အဲစဉ်းစားချက်တွေအကုန်လုံးကမတူတာနဲ့မတဲ့တာမကွဲပါဘူးကျွန်တော်ကမတူတာကိုမတဲ့တာလို့ထင်ပြီးတော့ရန်နေဖြစ်နေကြတယ်မတူဘူးဆိုတာအတွေးခေါ်ခံယူပုံချင်းမတူစဉ်းစားပုံချင်းမတူအဲ့ဒီမတူတဲ့ပုံမှာကျွန်တော်ကစဉ်းစားပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ရမှာအခုကကြတော့ကျမတို့ကမတူဘူးဆိုရင်မတဲ့ဘူးမတဲ့တဲ့အဆင့်ကိုရောက်သွားတယ်ဆိုတော့ဒီမှာလဲဒီလိုပါပဲစကားစစ်ထိုးတယ်ကျမတို့ကလူချင်းမထိုးရအောင်စကားချင်းစစ်ထိုးကြတယ်အဲ့ဒီရင်ချင်းမှုကကျမတို့နိုင်ငံမှာအားနည်းနေတဲ့အတွက်ငါ့ကိုမြန်နည်းနည်းလေးဆန့်ကျင်ပြီးတော့ပေါ့နော်မတူတဲ့အမြင်နဲ့ပြောလိုက်ရင်ရန်သူလို့သတ်မှတ်တဲ့ဟာကိုတော့ကျမတို့အဲ့ဒီစိတ်သက်တွေအဲ့ဒီအတွေးခေါ်တွေတော့ပြောင်းတင့်ပြီလို့ကျမတို့ယူဆတယ်အဲ့တော့ကျွန်တော်တို့ဒီသက်ကိုနောက်ဆုံးလှည့်ပေးပါမယ်ကျွန်တော်တို့ဒီနေ့တက်ဒီ AND ဆိုရမစ်ဆုံကိစ္စကိုဘာကြောင့်ချမှတ်ပြလာတယ်တစ်ချက်သိချင်ပါတယ်။ရခိုင်ဆိုရလက်ထက်မှာ AND ဆိုရကနေပြီးတော့မစ်ဆုံကိစ္စမှာပြည်သူနဲ့ CSU တွေနဲ့တသားတည်းရက်တိခဲ့မတိခဲ့ဆိုတာကျွန်တော်သိချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ချစ်တယ်ပါ။အားလုံးပြောင်းလဲချိန်တန်ပြီးဆိုတာဟာကဟိုခရိုနီပေါ့လေ။တိုက်ကွန်တွေအတွက်ပြောင်းလဲချိန်တန်တာလား။ကျမတို့ပြည်သူတွေအတွက်ပဲပြောင်းလဲချိန်တန်တာလားလို့မေးချင်ပါတယ်။ဟုတ်ကဲ့ဒီဟိုဆရာเนาะပြီးငါနဲ့မတူငါရန်သူဆိုရဲနေသားမျိုးမှာဟိုကျွန်တော်ဟိုကျွန်တော်မြို့နယ်မှာလည်းဖြစ်သွားပါတယ်ဒီရပ်ဘက်အဖွဲ့အစည်းကလူတွေလာလို့ဒီမြို့နယ် NLD ပါတီဥက္ကဋ္ဌကိုထုတ်ပလိုက်တယ်လို့ရန်နာပလိုက်တယ်လို့ဆိုရင်ဟာမျိုးမှာအဲ့ဒါဟိုဒါကဘာလဲဆိုတော့ဘယ်မြို့နယ်လဲပုဂလင်းမြို့နယ်ဟုတ်ကဲ့ဟုတ်အဲ့လိုဟာမျိုးတွေရှိရပေါ့အဲ့လိုဟာမျိုးတွေရှိရနေမှာဒီပါတီရဲ့မူဝါဒလားဒါမှမဟုတ်ပါတီရဲ့မူဝါဒငါနဲ့မတူရင်ရန်သူလို့တတ်မှတ်ပါသလားပေါ့အဲ့ဒါမျိုးသိချင်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟိုဆရာနောက်ဆုံးပါအစိုးရအစိုးရဆိုတဲ့ဟာကဘယ်ဟာကိုညွှန်းပါလဲကျွန်တော်တို့ ground မှာဖြစ်နေတဲ့ပြဿနာတွေဆိုလို့ရှိရင်ကျွန်တော်တို့ကဘယ်မှာသွားပြီးတော့ပြောရမလဲအစိုးရဆိုတာဘယ်အဖွဲ့အစည်းလဲကျွန်တော်မသိတော့ဘူးကျွန်တော်နားရတာအခြေခံထွေအုပ်ကိုပဲကျွန်တော်တို့ပြောရမယ်သူကနားလေတယ်ထွေအုပ်ကအစိုးရလားအဲ့တော့နိုင်ငံတော်အတိုင်းပင်ခံနိုင်ငံတော်တမရအစည်းစာပို့စာပို့ယူနဲ့ရောက်ပြီလားရောက်ပြီးတော့လုံးပါလားအဲ့ဒါလေးကြီးကျွန်တော်အမေးချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့မြေဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့မေးသွားတဲ့မိကိုရှိပါတယ်အဲနောက်ပြီးတော့ဒီပြောင်းလဲချိန်တန်တာမြေဆုံကိုအရင်ဆုံးဖြေမယ်ဟုတ်ကဲ့နော်ကျွန်တော်ဒီလောက်ကတော့ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ဒီမြေဆုံနဲ့ပတ်သက်တဲ့ဟောသူနှစ်ခုရှိတယ်နံပါတ်1ကမြေဆုံစာချုပ်ပေါ့မြေဆုံစာချုပ်ကိုပွန်လင်းမြင်သာမှုရှိအောင်သူကြည့်မယ်သူဒါကိုယူကြည့်မယ်ဒီလိုလဲချပြမယ်ပြောပြီးသူကိုလဲချပြမယ်လို့ပြောဒါတော့ကျွန်တော်မသေးကြဘူးနော်အဲ့ဒါသူကြည့်မယ်နံပါတ်1ကတော့မြစ်ဆုံနဲ့ပတ်သက်တဲ့စုံစမ်းရေးအဖွဲ့ကိုဖွဲ့စည်းတယ်။နော်အဲ့ဒီစုံစမ်းရေးအဖွဲ့ရဲ့အစီအကံစာလဲသူစီသမုတ်နိုင်ငံတော်သမရစီရောက်နေပြီလို့ကျွန်တော်သိတယ်။နော်ဒါဘာဖြစ်လို့ဟုတ်လားအခုတိကြားနေရသလဲဆိုတာကျွန်တော်ကမြစ်ဆုံတကူတည်းတော့ကျွန်တော် focus လုပ်လို့မရဘူး။မြစ်ဆုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီစဉ်းစားကြရမှာ၄အများကြီးပဲ။ဟုတ်ကဲ့တရုတ်ပေါ့တရုတ်ကိုထည့်သွင်းစဉ်းစားရမှာ။ဒါလည်းစဉ်းစားရမှာပဲ။နောက်တစ်ခုကဒီလိုညီချင်းရေးလဲစဉ်းစားကြရမှာ။နောက်တစ်ခါဒေသရဲ့ဒေသအကံရဲ့ဒီ welfare တွေစဉ်းစားကြရမယ်။တဘာဝပတ်ဝန်းကျင်တွေကိုစဉ်းစားကြရမယ်။ဒါတစ်ချက်ပေါ့။နှစ်ချက်ကတော့မြစ်ဆုံတင်လားတခြား alternative တွေကျွန်တော်ဘယ်လောက်ထိစဉ်းစားကြသလဲ။မြစ်ဆုံကိုကျွန်တော်ကညှင်းပယ်လိုက်လို့ရှိရင်ဘယ်လိုအကျိုးဆက်တွေဖြစ်လာမလဲ။နော်။သို့မဟုတ်မြစ်ဆုံကိုကျွန်တော်လက်ခံလိုက်ရင်ဘယ်လိုအကျိုးဆက်တွေဖြစ်လာမလဲ။ဒါတွေလည်းစဉ်းစားကြရတဲ့ခါကျတော့ကျွန်တော်နိုင်ငံရေးဆိုတာကဟိုအပြေရယုံနေတော့မပြီးဘူး။ရလတ်ကိုပါတော့ထက်တွက်ကြရတာရှိတယ်။ဒါကြောင့်မို့ဒီဟာမြစ်ဆုံကိစ္စဟာ
ဒီလောက်အချိန်နေတည်အောင်ကြားနေတယ်လို့ကျွန်တော်ယူဆတယ်။ဘာပဲဖြစ်ဖြစ်တဲ့အချိန်ချိန်မှာတော့ဒါပြေတကုပြေသူလူတို့သိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ခုနကတော့မိကုန်းနေရတော့တချို့ဟာတွေကတော့ကျွန်တော်ဟိုမလုပ်တော့ပါဘူး။ဒီတချို့မိကုန်းလေးတွေကတော့ဒီဘုတ်ကလေးမှာ NLD ဥက္ကဋ္ဌ CSO နဲ့ပေါင်းလို့ထုတ်ခါရတယ်ဆိုတဲ့ကိစ္စမျိုးပြောသွားတာရှိပါတယ်။ဒါကတော့ပါတီလင်းကိစ္စဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ထက်မမီးတော့ပါဘူး။ဘုတ်ကလေးကိစ္စကအဲ့ဒါပါပဲ။ကျွန်တော်ကသတင်းစာထဲမှာတွေ့တာတော့ဘုတ်ကလေးအဲတခြားဟိုလာအဖွဲ့အစည်းတွေနဲ့ပေါင်းသတ်လို့သူ့ကိုဟိုလာအရေးယူထားတယ်ဆိုတဲ့အားလောက်ပဲသိတာကိုနောက်ကအခြေအနေတွေကိုတော်တော်များများသိဖို့လိုလိမ့်မယ်လို့ထင်ပါတယ်။ဒါကြောင့်မို့ဒီလိုအရေးယူတာပါနော်။တခြားဟိုဒါတွေကိုတခြားကျွန်တော်အကျေတဝန်မပြောချင်တော့ပါဘူး။ကျွန်တော်ညီကုန်းချုပ်ပါမယ်ဆရာ။အဲ့တော့ကျွန်တော်တို့ကအစိုးရကိုပဲပြစ်တင်နေတာပါလေ။ CSO တွေကရောအစိုးရဘော်ကိုလွှမ်းမိုးဖို့စူးစမ်းနေရလားပေါ့နော်ဗတရားတစ်ပေါက်နဲ့ဒီစိုးရအောင်ငါတို့လုပ်ချင်တာဖြစ်အောင်လို့ကိုသွားကျင်တဲ့လမ်းကြောင်းကိုပြိုးနေကြရလား CSO တွေဘက်မှာအပြစ်မရှိနိုင်ဘူးလားလူတိုင်းမှာတော့လူဖြစ်တဲ့အတွက်ပေါ့နော်အစိုးရပဲဖြစ်ဖြစ်ရက်ဖက်ဖွဲ့စည်းပဲဖြစ်ဖြစ်လူတွေဖြစ်တဲ့အတွက်အမှားလဲခင်းချင်မှခင်းပါမယ်ဒါပေမဲ့ကျွန်တော်တို့ရက်ဖက်ဖွဲ့စည်းရဲ့သဘောတဘာဝကိုနားလည်မယ်ဆိုရင်တော့အဲ့ဒီပြဿနာတွေကိုကျော်လွှားနိုင်မယ်လို့ထင်တယ်ကျွန်တော်တို့ရက်ဖက်ဖွဲ့စည်းတွေကတော့တီးကြလွတ်လပ်ပြီးတော့ဟိုရက်တည်နေတဲ့အဖွဲ့အစည်းတွေဖြစ်တယ်နော်အစိုးရရဲ့မူဝါဒတွေဥပဒေတွေပြောင်းပြုပြင်ပြောင်းလဲဖို့အတွက်လုပ်မယ်ဆိုရင်တော့အစိုးရကိုလွှမ်းမိုးရတာပဲနော်လွှတ်တော်ကိုသွားပြီးတော့လွှမ်းမိုးရတာပဲသွားပြီးတော့ကိုကဒီသူလူတွေရဲ့အတန်တွေဒီမူဝါဒဥပဒေကိုပြောင်းမှဖြစ်မယ်ဘာလို့လဲအောက်ချိန်မှာဒီလိုဖြစ်နေလို့ဆိုပြီးတော့ကျွန်တော်တို့သွားပြောရအောင်ဆက်ဆိုရတာရောတကယ်ပြည်သူလူတွေကိုကိုစားပြုလို့လားအဲ့ဒါလေကျမတို့က CSO တွေပေါ်မှာပဲမှုတည်ပါလေ။ဘာလို့လဲဆိုတော့အောက်ခြေနဲ့ထိတဲ့ CSO တွေရှိတယ်။သို့မဟုတ်တချို့ကတော့သူတည်တနာအလုပ်ငန်းတွေလုပ်တဲ့ဟာရှိတယ်။ Think Tank အလုပ်ပေါ့နော်။ဒီလိုဟိုအကြံဉာဏ်ပေးတဲ့အတိုင်းအမြန်ခံလိုမျိုးပုံစံလုပ်တဲ့အဖွဲ့တွေရှိတဲ့အခါကျတော့ဒါကတော့အဖွဲ့အစည်းရဲ့ပုံစံပေါ်မှာမှုတည်ပါလေ။ဒါပေမဲ့အရက်ဖက်အဖွဲ့အစည်းတော်တော်များများကဒီလိုမျိုးပြည်သူလူထုသူလုံးမဲ့အဓိကပေါ်ဆောင်ပေးမဲ့ပေါ့နော်။အဓိကဒုကိုမထိပဲနဲ့ဆိုရင်တော့ရေရှည်မှာရက်တီပေါ်ကတော့ခက်ပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အဲ့တော့ကိုကျော်ကူကူနောက်ဆုံးမိကုန်းပါ။အဲ့တော့လာမဲ့၃နှစ်ဒါကလာအတွင်းမှာ CSO တွေအနေနဲ့ဒီအစိုးရနဲ့လုတာကိုင်းတာဖြစ်လာမဲ့အနေထားလို့မြင်လားနောက်၃နှစ်အနေထားကျွန်တော်တို့မှန်းဆလို့မြင်အောင်ခက်ခဲတယ်ဗျာဘာလို့လဲဆိုတော့ဟိုအခြေအနေက CSO နဲ့အစိုးရနှစ်ခုတည်းပေါ့နော်ဒီထည့်ပြီးတော့ဒီဘောင်နဲ့ထည့်ပြီးစဉ်းစားလို့မရဘူးဥပမာစစ်တပ်ကရောငြိမ်နေမှာမဟုတ်သူတို့ဘက်ကလည်းလှုပ်ရှားမှုတွေလုပ်နေမှာပြီးတော့အခုအတိုက်ခံဖြစ်သွားတဲ့အရင်အာဏာရဦးတဲ့ကြက်ခံရေးပါတီရောသူတို့ကငြိမ်နေမှာမဟုတ်သူတို့ဘာတွေလုပ်မလဲဒါမျိုးတွေကကျွန်တော်တို့မမြင်နိုင်တဲ့နေရာကနေထိုးဖောက်ပြီးထွက်ပေါ်လာနိုင်တဲ့ခက်ခဲပြီပေါ့နော်နောက်ပြီးတော့ကျွန်တော်တို့အခုပြဿနာရှိနေရပါတော့ရခိုင်ကိစ္စနဲ့ဆက်ဆက်ပြီးတော့မှအားကောင်းလာတဲ့အမျိုးသားရေးဝါဒကောင်းထောင်လာတယ်ဒီအမျိုးသားရေးတစ်ဖက်ဆွန့်ရောက်တဲ့ဝါဒီတွေရောငြိမ်နေမလားသူတို့ကလည်းမှွေးနှောင်နေမနေ့ကဆိုလို့ရှိရင်တရားရုံးထုတ်မှာတိတိတတ်တာပဲလားထမင်းဝအောင်စားတာအစရှိသဖြင့်ပြဿနာတွေကဖန်တီးလာပြီဒီလိုပြဿနာတွေကနှစ်ဖက်ဆွန့်ထိခိုက်မှာ NLD အစိုးရကိုလည်းထိခိုက်မယ် CSO တွေကိုလည်းထိခိုက်မယ်မီဒီယာတွေကိုလည်းထိခိုက်မယ်ပြည်သူတွေကိုလည်းထိခိုက်မယ်အဲ့ဒီဟာတွေကိုအကောင်းဆုံးကင်တွယ်ဖြစ်ရှင်းနိုင်ဖို့ဆိုတာNLD ကဒီပုံစံနဲ့ဆက်စခန်းသွားလို့တော့မရဘူး။အဲ့ CSO နဲ့တော့ကြောချင်းပြန်ကတ်ရမယ်ထင်တယ်။ဒါပေါ့ကျွန်တော်ပြောချင်တာ CSO တွေမကောက်ပြည်သူနဲ့ကြောချင်းကတ်ကမယ်လို့ပြောချင်တာ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်တို့နောက်ဆုံးမိကုန်းပါ။အဲ့တော့ကျွန်တော်တို့ဒီနိုင်ငံတနိုင်ငံမှာဒီအစိုးရနဲ့လွှတ်တော်ကတော့ဒါပါတီတစ်ခုရဲ့ဖြစ်တဲ့အခါကျတော့ပြည်သူနဲ့ဟိုပြည်သူအသံမထင်ရတဲ့အနေအထားမျိုးဖြစ်လာတဲ့အခါမှာ CSO တွေကအရေးကြီးတဲ့အခန်းကဏ္ဍလို့ပြောကြတယ်။အဲ့တော့အဲ့လောက်အရေးကြီးတဲ့အခန်းကဏ္ဍကိုအခု CSO တွေကပြန်ရောက်နိုင်ပါအောင်မလား။ CSO ဆိုတာတကယ်တော့ဒီ political power အားလုံးရဲ့တော့ဟို CSO မဟုတ်ဒီ civil society ဆိုတာပေါ့နော်ဒီပြည်သူတွေရှိနေတယ်အဲ့တော့ civil society ဆိုတဲ့အဓိပ္ပာယ်ကတော့ပြည်သူတွေလို့လွှမ်းခြုံပြီးပြောလို့ရပါတယ်ပြည်သူတွေကနေပြီးတော့မှဒီနိုင်ငံအာဏာကိုကျွန်တော်ရွေးကောက်ပွဲတွေကတဆင့်ပေါ့နော်ကိုယ်စားပြုဒီမိုကရေစီစနစ်ကနေပြီးတော့မှပေးပြီးနောက်ပိုင်းမှာတော့ political society ကိုထားပါတော့အစိုးရဖြစ်သွားတယ်တတ်တတ်ကြံခဲ့ပါတယ်ကိုယ်စားပြုပြီးရဲ့အချိန်မှာကျွန်တော်ပြည်သူတွေတိုင်းမှာတော့ဘာကြံလဲဆိုတော့ direct democracy ကျင့်သုံးခွင့်ရှိတယ်ဒီ direct democracy ကိုကျွန်တော်ကျင့်သုံးနိုင်ခွင့်မရှိဘူးဆိုလို့ရှိရင်တော့တိုင်းပြည်ရဲ့ဒီမိုကရေစီကိုတွားနေလို့ဆိုတော့ကိစ္စကတကယ်တွားနေတာမဟုတ်ကြလားလို့ကျွန်တော်တို့မေးရမလို့ဖြစ်သွားပါလိမ့်မယ်ပေါ့နော်ဒီတော့ကြောင့်မလို့ဒီပြည်သူတွေအကုန်လုံးကလည်းဒီကျွန်တော်တို့မှဆက်ပြီးကြံနေသေးတယ်ပေါ့ဒီတိုင်းရဲ့ဒီမိုကရေစီကျင့်သုံးခွင့်ကိုဆက်ပြီးတော့မှကျင့်သုံးဖို့ဆန္ဒလည်းရှိလိမ့်မယ်လို့ထင်ပါတယ်အဲ့တော့ရပ်ဖက်လူ့အဖွဲ့အစည်းတွေကလည်းပေါ့နော်သို့တော့ဒီပြည်သူတွေနဲ့အများနဲ့ထိတွေ့နေမှုကတဆင့်ပေါ့ကျွန်တော်တို့ရဲ့ဒီဒီမိုကရေစီလမ်းကြောင်းကိုတော့အကောင်းဆုံးဖြစ်အောင်ပေါ့နော်ဒီဆက်ပြီးတော့မှဆောင်ကျဉ်းနိုင်မယ်လို့ကျွန်တော်တို့မြင်ပါတယ်ဘသူပေးပေးမပေးပေးပေါ့ကိုယ့်အကူပဲဒီလွတ်လပ်စွာဆက်ပြီးတော့မှရက်တီကျန်တဲ့နေမယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်တဲ့အကြောင်းပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာကိုနောက်ဆုံးမိကုန်းပါဒီဆွေးနွေးပွဲကနေပြီးတော့ဗာရလဲထွက်မယ်ဆရာနောက်ဆုံး NLD ရာ CS ဆိုရင်လည်းပြန်ပြီးကြောချင်းကတ်နိုင်လားဒါမှမဟုတ်လေဒီတိုင်းပဲဆက်သွားမှာဆရာ NLD ရာ DCS ဆိုရင်လည်းကြောချင်းကတ်တယ်ဆိုတော့ဟိုတုန်းကတည်းကကြောချင်းလဲကတ်ပါတယ်ရင်ချင်းလဲကတ်ပါတယ်ဟောသို့တော့အခါတရမှာတော့ကြောချင်းမကတ်နိုင်အောင်ကြောချင်းကခွန်မရနိုင်တဲ့အနေအထားတွေတခါတရံမှာရှိတတ်တယ်။အဲ့ဒီတကူတည်းကိုကြည့်ပြီးတော့ကြောချင်းမကပ်ဘူးလို့ပြောလို့မရဘူး။သို့တော့ပြည်သူလူထုနယ်ကတော့ NLD ကဘယ်တော့မှခွာမနေဘူး။ပြည်သူလူထုပဲအားကိုးရမှာပဲ။ထို့အတူပဲပြည်သူလူထုထဲမှာပါတဲ့
ပြည်သူအဖွဲ့အစည်းဖြစ်တဲ့ CSO နဲ့လည်း NLD ကအများနာပေါင်းနေရမှာပဲအားကိုးနေရမှာပဲအစိုးရနဲ့ပြည်သူလူထုနဲ့အစိုးရနဲ့လွတ်တော်နဲ့အစိုးရနဲ့အဲဒီပါတီနဲ့ပြည်သူလူထုအတွက် CSO ကဟိုပါပဲပေါင်ကူတရားပဲကျွန်တော်တို့လူဝဲမြင်တယ်အဲ့ဒီပေါင်ကူတရားကိုမပြတ်အောင်တော့ကျွန်တော်လည်းစူးစမ်းပါမယ်ခင်ဗျားတို့လည်းစူးစမ်းပေးပါအဲ့တော့ကျွန်တော်တို့ Facebook မှာအရက်ဖက်လူဖွဲ့စည်းကဒီမိုကရေစီပြောင်းလဲအတွက်အထောက်အကူပြုရလားဆိုတော့ကျွန်တော်တို့ဟိုပါပေါ့နော်စစ်တမ်းလောက်ထားပါတယ်အဲ့ဒီစစ်တမ်းမှာအထောက်အကူပြုရဲလို့ဖြည့်တဲ့သူက190ရှိပါတယ်။အရက်ဖက်လူဖွဲ့စည်းတွေကဒီမိုကရေစီပြောင်းလဲအတွက်အထောက်အကူမပြုဘူးလို့ဖြည့်ထားတဲ့ no ဖြည့်ရတော့106ရှိပါတယ်။ဒါကတော့ကျွန်တော်တို့စစ်တမ်းရလပါ။အဲ့တော့အခုဆွေးနွေးခဲ့တဲ့ဆွေးနွေးပွဲတစ်ခုလုံးကိုကတ်တွန်းဆရာကဘယ်လိုခြုံငုံပြီးတော့ရေးဆွဲထားတယ်လဲဆိုတာကြည့်အောင်ပါ။ဒီကတ်တွန်းမှာဆိုရင်ဒီအာနာပတဝက်အပြည့်ဒီရွက်သူခီးဆက်နေကြရတီးခံကြမှာပေါ့ဆိုပြီးတော့ကျွန်တော်တို့ဒီ energy ပေါ့လေအခုဆိုးရပြောတယ်ဒါပေမဲ့သူရဲ့အောက်နားမှာတော့905ခါတို့124တို့66ခါတို့ပုံမှန်900ပုံမှန်18တို့ပေါ့လေနောက်တစ်ခုကျတော့ CSO ဆိုရဲ့စလုံးကိုကျွန်တော်ကလေကားပုံစံမျိုးလုပ်ထားပါတယ်ခင်ဗျအဲ့ဒီလေကားကိုတခါပြီးမှဒီလေကားတစ်ခုထပ်တက်ထားပြီးတော့ C ရဲ့အပေါ်မှာတော့ကျွန်တော်ကအုတ်ချုပ်သူအစိုးရပေါ့အဲသူကလေလေးချွန်လို့ပေါ့ဒီအောက်ဆုံးကဟို O ဆိုတော့မီဒီယာပေါ့ကျွန်တော်အဲ့ဒီမှာသူရရှုံမဲ့ပြီးသူခါနဲ့ထမ်းတင်ထားခဲ့ရတော့ဒါသူအားကောင်းလာတာငါတို့အားကောင်းခဲ့လို့ကိုတင်တဲ့ဆိုရတောင့်ခံဟာအောင့်ခံဟာဆိုတာဒီပေါ်လေးပါလေယူဆကြတော့ကျွန်တော်ဒီပုံမြင်တစ်ခုရှိပါတယ်ဟိုညက်ကိုးခွေသူနဲ့ညက်မကိုးခွေသူတကယ်တမ်းအစားခံတာညက်မကိုးခွေလူကအစားမခံညက်ကိုးခွေလူကအစားခံအဲ့တော့ကျွန်တော်ဆိုတော့အစိုးရဆိုတာငါတို့ညက်တီလူပဲတို့ကိုယုံကြည်ကိုးကွယ်သူဘုမထင်းလို့ပြုစားလို့ရတာအရဖက်လူဖွဲ့စည်းတွေကဒီမိုကရေစီပြောင်းလဲအတွက်အထောက်အကူပြုရလားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ရုံးမြင့်တန်ကြားကြီးပြည်သက်အနေနဲ့ထပ်မံဆွေးနွေးခြင်းလို့ရှိရင် Facebook မှာ DPP Debate ကဲ Facebook ကိုရှာပြီး comment ကနေပြီးတော့ထပ်မံဆွေးနွေးနိုင်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်တွေဗီဒီယိုတွေကို YouTube မှာ website မှာကြည့်နိုင်ပါတယ်ကျွန်တော်တို့စီကိုစာရေးသားဆက်သွယ်ခြင်းတော့ debate@dpp.no ကိုစာရေးသားဆက်သွယ်နိုင်ပါတယ်နောက်တစ်ပတ် debate အစီအစဉ်တွေကိုကျွန်တော်ရောက်လာပါဦးမယ်ကျွန်တော်ဒါလုံဆောင်ထပ်ပါ